มิงลากาเบซีเซียนนี่ก็จูดูไล่ไปแล้วจนว่าเราถ่ายออกไม่ผิดไปเลยนะท่านนั่นเสร็จตัวกูเนี่ยมิลาสังอาเจนี่แต่ยังสามิงลากาเบซีเซียนกูเจอรู้กันดีเนี่ยไม่ผิดไปหรอกหัวจ้าไปหรอกมาผิดไปทีนี้เนี่ยพี่มาเราไม่มีรู้อันนี้เนี่ยขยี้ตัวเราว่าแต่หน้าป่าเรนี่เดนี่รูปย่อยมันมาบ่าวเปล่าขยี้ตัวเดนี่เดนี่ผิดไปเลยขนาดขยี้ตัวเดนี่พยายามขยี้ตัวเดนี่เนี่ยตัวขยี้ตัวเดนี่นี่เดนี่ผิดไปเลยตัวบุเจ้าใต้สายน้ำจุนเจดีนะตัวบะเส้นพิมพ์เอาพิมพ์กาวน์นี่เดนี่พิบาร์เลยเปล่าปกติทุเรียนตัวใหญ่เดนี่เดนี่พิบาร์เลยแทบปกติกูสังเกตเดนี่เดนี่เลยพิบาร์เลยเปล่ากายวิลงะเจ้ายังวิลงะคนอยู่ได้ยังวิลงะกินมาได้ยังวิลงะเจ้ามือวิลงะงามือวิลงะได้เลยกาวน์นี่เดนี่พิบาร์เลยดิโลนี่อยู่มาตั้วได้เนี่ยเจ็ดติดาแล่นเนี่ยเจ็ดติหญ่มจาปะสวนสวนเนาะอศีสุสุโตตั้วจินอย่างเพิ่นแล่ละบาเลยชวนมั้ยงวยนี่ဝင်มาပဲဖြစ်ပါတယ်ဗျာမตั้วได้เนี่ยเจ็ดติดาช่างชาติเนี่ยเจ็ดติดาอีกရှိပါတယ်အဲ့ဒါကတော့အရှိမြောက်ရုပ်ตั้วจินကိုတော့လုံးဝလုံးဝช่างจินတင်းเนี่ยနေတက်နေဖြစ်ပါတယ်ဗျာဒီလိုနေမျိုးမှာလက်ကြီးကလာနေတဲ့ဝတ်ဆင်ခြင်းလဲဆိုရင်တော့ဖြူရအောင်လို့အပြာရအောင်လို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစည်းရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျာဒီလိုနေမျိုးမှာထီတို့ကံစမ်းခြင်းတဲ့သူတွေတော့ကတော့20 02အတွဲလိုက်စတဲ့ထီကိုထိုးခြင်းအပြင်ထီစုခြင်းနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဒီလိုနေမျိုးမှာဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌာမိတ္တမျိုးဆင့်ကျင်နေဆိုရင်တော့တမ္မတန်ဗုဒ္ဓောတမ္မတန်ဗုဒ္ဓောဆိုပြီးတော့တနည်းကိုပြီးနှစ်ဘက်စိတ်ကမှာပဲဖြစ်ပါတယ်ဗျာဒီလိုနေမျိုးမှာပွေးပါတဲ့နေနဲ့တသတိတွေစိတ်တဲ့အကောင်းနဲ့နှုပညာဉာဏ်ရည်ဉာဏ်တွေ့ရှိရညှို့တဲ့အကောင်းနဲ့ညှို့မြဝန်ပိုင်ရှင်နေဖြစ်တယ်ဗျာသူတို့ရဲ့ဘဝမှာငွေကိုပြင်းပြင်းထန်ထန်ရှာတတ်တယ်ငွေကိုပြင်းပြင်းထန်ထန်သုံးတတ်တယ်နေနဲ့တသတိတွေဖြစ်ပါတယ်ကာမဒွေသစိတ်နဲ့ပတ်သက်လာရင်အလွန်ဓမ္မပြင်းထန်တာကိုတွေ့ရပါလေဗျဒီလိုနေမျိုးမှာမိမိတို့အတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိခဲ့မယ်ဆိုရင်တော့လမ်းမှာတွေ့တဲ့ခွေးလေးခွေးလင်းတွေကိုခွေးစတုတီတာလုပ်ပြီးတော့အစာကြွေးဒါနပြုဆူတောင်းပါဗျဒီလိုနေမျိုးမှာမိမိတို့အတွက်အရေးကြီးတဲ့ရောဂုံပစ္စည်းတွေအများဆုံးရောက်ထွက်ခြင်းလည်းဆိုရင်တော့ပယုံလုံးကြီးကြီးတစ်လုံးနဲ့ထိပြီးတို့ပြီးခောက်ပြီးဆူတောင်းပါဗျဒါဆိုရင်တော့ကိုရောက်ခြင်းတဲ့ပစ္စည်းတွေဟာတိတိတတ်တာလှည့်လင်းမြဲမြဲနဲ့အများဆုံးရောက်ထွက်သွားတာကိုမြက်ဝါထင်တယ်တွေ့မြင်ရမှာပဲဖြစ်ပါလေဗျာဤနေ့ရဲ့ဤချဲနေစပြီးတော့လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများသည်လေအောင်မြင်သည်လေအောင်မြင်ခြင်းတိုးတက်သည်လေတိုးတက်ခြင်းသည်မောချမတွေ့ဖြစ်ပါစေတည်းသွားလန်းသာလို့လာလန်းဖြောက်ပါစေတည်းဘေးပြာဝေးကွာပါစေတည်းဘိုးဆန်းပတ်ပတ်မှာလန်းဖြာနိုင်ပါစေတည်းအောင်စီပိုင်စီနိုင်စီခိုင်းစီလို့ကျွန်တော်ထပ်အောင်နေရလူကြီးမင်းတို့ဟာဒီနေရာကလည်းစူတောင်းရတာများလှိုက်လိုက်လေလေပို့တာလိုက်ရကြောင်းပါဗျာ